မင်္ဂလာပါခင်ဗျာပရလောကဝိတုဇလံတွေကိုတင်ဆက်ပြရမချိန်ကြာရလို့လာပါပြီဒီညတင်ဆက်ပြမဇလံတွေကတော့စာရေးသူဧကမင်းရဲ့မဖဲဝါနဲ့အရိန်းမလှန်ရှပုံတော်ဆိုဇလံတွေကိုတင်ဆက်ပေးသွားရမှာပဲဖြစ်ပါတယ်လာမညာရဲ့တကောင်ရံတောင်မျိုးရဲ့တင်ကြိုင်တွေမှာလူ3ယောက်တိတ်ဆိတ်လှုပ်ရှားနေကြတယ်တကယ်နဲ့ငှက်ဆိုးထိုးတန်ကြီးကလည်းအနစ်ကပ်ပြီးပေါ်လာတယ်။တင်ချန်ကြီးတစ်ခုလုံးတိတ်ဆိတ်နေတဲ့အတွက်စိတ်ချောက်ချားစရာကောင်းတော့လာတယ်။လေဝဲမှာတော့အမောင်တဲကတစ်ပင်တစ်ခတ်တွေရိမ့်ထိုးလှုပ်ရှားနေတာကိုကြည့်ပြီးနနဘွားတွေလမ်းလျှောက်နေလို့တောင်ထင်မြင်မိပါတယ်။ထိတ်လန့်စရာပြေးနေတဲ့အတွေးထင်နေရကနေမနီမွေးစီကခွေးဦးတန်ကြီးဆွဆွငငယ်ထွက်လာပြန်တယ်။ခွေဥတန်ကြီးကြောင့်တင်းချိုင်းတွေကတောရောက်စလုံးစက်သိန်းတွေအဖျံပြန်ထပြီးတော့တောင်မြောက်ဝဲရကိုလှည့်ပတ်ကြည့်နေမိတယ်။တိတ်လေကြောက်မနေပါနဲ့ကွာ။ညနေတကောင်ခွေဥလာမဆမ်းဘူး။မြို့ရဲရွာထဲမှာဆိုကြောက်ပါဦးကွာ။ကဲမြင်မြန်ဆက်လုပ်ကြရအောင်။အချိန်ကတကောင်ချက်တွန်းနေပြီ။ကဲလုပ်ငန်းစရအောင်ကွာ။ပစ္စည်းတွေထောက်ကြ။ပြည့်ပြည့်စုံနဲ့ကိုပါမန်ကစွကျက်အဟောင်းတစ်ထည်ကိုထုတ်ပြီးတော့လက်နှိပ်တံမီကိုအုပ်လိုက်တယ်။ရော့ကိုစမင်ကင်ထားပြ။အောက်ကိုစိုက်ပြီးထုတ်ပြ။ကိုစမင်လက်ထဲတံမီရောက်သွားတာနဲ့လွယ်အထဲကတန်ဆိုးနဲ့တူကိုထုတ်ယူလိုက်ပြန်တယ်။တန်ဆိုးကြီးကိုကားတရာတေးပြားနဲ့ခံပြီးတော့လက်နဲ့ဆုပ်ခံလိုက်တယ်။ကိုကိုရိုက်ဖွင့်ရင်အသေးကြေလောင်စွာမမီရန်အတွက်ကြုတ်တင်စီမံယူဆောင်လာပြီးဖြစ်ပါတယ်။ကိုစမင်းကမိကိုခဏနေထိုးပြထားတယ်။နေကင်းကလာကြည့်ထားတာမလို့ဖွင့်ရမယ်ကိုကမင်းညင်မင်းသားမဟုတ်တော့မှမင်းနာနေသူဖြစ်နိုင်တယ်မလို့ကိုကိုပြတ်သက်တွေနဲ့စီရင်တိဆောက်ထားတယ်။သူတို့ကိုကိုစားတွေ့လိုက်ခရေကသူတို့ဆန္ဒပြတော့မယ်လို့လုံအောင်အုပ်တော့ယုံကြည်လိုက်ကြတယ်။ကဲကျုပ်စပြီဗျာကိုဖောက်တော့မယ်။ချင်းအောင်နာကဖောက်မယ်မိပြတာကိုဘမန်ကမိကိုပြမယ်နေရပြောပြီးတော့ကိုကိုစဖောက်ရန်ဟန်ပြလိုက်ပါတယ်အဲ့ချိန်မှာပဲသူတို့နဲ့မနီမွေးနေရစီကခွေးတကောင်ကဆွဆွငင်ဦးလိုက်ပါတယ်ခွေးဦးတန်ကြီးတန်ထွက်ပေါ်လာတာနဲ့အတန်တိတ်သွားတာမလို့ဟိုဟိုတတိကြည့်ပြီးမှဘာမှမထူးခြားတဲ့အတွက်ခွေးဦးတိုင်းထားကြည့်နေလို့ကတော့ပြီးမှမဟုတ်ဘူးကေကိုပါမန်စဖောက်တော့ဗျာကိုပါမန်ကကြောက်စိတ်ကိုအသာဖဲပြီးတော့လှုပ်ဆရာရှိတာကိုဆက်လုပ်ပါတယ်တတုတ်တုတ်နဲ့တည်ရီခံထားတဲ့အတွက်တန်ဆိုးကိုတူနဲ့ခက်ဆက်ဆက်ထူရကနေခအိုးအိုးတန်ထွက်လာတယ်လို့အင်္ဂရိအစားတွေကလည်းဖွာကနေဖွာကနေလွင်ထွက်လာတာကိုတွေ့ရတယ်ပုဂ္ဂိုလ်ကနှစ်ပေါင်းရာကျော်ပြီးမြည်သည့်အရေအတွက်ကန်ကြပြီးမမှန်စားတဲ့ဖို့ဆွေးလောက်ပြီးထင်ထားပေမဲ့ရှေ့ခေတ်လက်ရာတွေကတည်တက်ကောင်းမလာတယ်အပြင်ကရင်ကြီးတွေထူပွင့်အောင်တက်နေတဲ့ရှေ့အုပ်ခဲတွေကမာကျော်လှပါတယ်အချိန်မှာပဲခွေးဦးတန်ကြီးတန်ကပုံမှန်ခွေးဦးတန်နဲ့မတူအတန်ကဟိမ့်နေတယ်လို့အကောင်ကြီးကြီးတကောင်ရဲ့လက်ချောင်းကထွက်လာတဲ့အတန်မျိုးဖြစ်တယ်လို့သူတို့တွေထင်လိုက်မိပါတယ်ဒီတန်ကြီးကြောင့်ပဲစပိန်တွေထောင်ထားတယ်လို့ထင်လိုက်တယ်ကွာထောက်ချားစရာအတန်ကြီးကွာမြင်မြန်လုပ်ပါမှန်ခွေးဦးတန်ကြီးကအနေရောက်လာတယ်ဒါကြောင့်အားအလုံးတပြိုင်နက်ခေါင်းထောင်ကြည့်လိုက်ကြတယ်သူတို့ရဲ့မနီမိုးကိုကြီးပေါ်မှာသူတို့ရဲ့ရင်စိုးကန်ရှိမဲ့ခွေးနှစ်ကြီးကိုကောင်းကင်လင်းရအောင်မှာမြင်တွေ့လိုက်ရပါတယ်သူ့ဘေးမှာရှိဂူပေါ်မှာတော့အရက်စေပေကမြင်မဲ့စပင်တွေလေးမှာတိုးဝဲဝဲလွင့်နေတဲ့ကြောက်စရာတရေမကြီးကို၃ယောက်သားများရတယ်အမ်မလီတရေမကြီးလာနေပြီတရေမကြီးကသူတို့နဲ့နေတဲ့ကိုဘကိုရွေးရှားလာတယ်ခြေလျားတဲ့စပင်တွေကလေမှာလွင့်ပြန်နေတယ်လို့မျက်လုံးကြီးနှလုံးကလည်းနင်းနေရဲပြီးတော့အပြင်ကိုပြုတ်ထွက်နေတယ်ဟေးနင်တို့ဘာလုပ်နေတာလဲတရေမကြီးစီကအတက်တက်အတန်ကြီးထွက်လာပြီးတော့ဘာလုပ်နေတာလဲလို့မေးလိုက်ပါတယ်ကျုပ်တို့ဒီကူထဲမှာထည့်ထားတဲ့
လှန်တချောင်းကိုလာယူတာဘာလှန်လဲလှန်နဲ့တူတာဆိုလို့ဒီကူထဲမှာတတူတချောင်းတော့မရှိဘူးနင်တို့ကိုဘယ်သူလွှတ်လိုက်တာလဲမလွှတ်ပါဘူးဗျာတပောင်စာချိုးရလာခဲ့တာလိုတဲ့ပစ္စည်းရှာတဲ့အခါတေချင်းကင်းနဲ့တင်ញိုင်ထဲမှာရှာမကြီးပင်ချောက်ကိုလမ်းလျှောက်မြို့ဝင်ရွှေအိုးစီကိုရောက်ရွှေအိုးခေါင်းလေးရှိလေးကူကွာတို့ရွှေလန်ကိုတွေ့မှာပါအဲ့ဒီတပောင်နောက်ဆုံးကလှန်ကိုတွေ့မှာပါဆိုတဲ့အတိုင်းလှန်ကိုယူမလို့လာခဲ့တာလှန်ကဘလောက်အရေးကြီးလို့လဲကျစစ်သားကိုင်တဲ့အရင်းမှာလှန်ကိုရှာနေတာပါနင်တို့နေရာမှားနေပြီအရင်းမှာလှန်ကကျစစ်သားရဲ့မြေတော်အလောင်းစစ်တုံးမင်းထံရောက်သွားတယ်တရားမင်းပြန်သိမ်းသွားပြီလားဘသူမှလည်းမသိဘူးတရားမင်းပြန်မသိရင်တော့အဲ့ဒီလှန်ကိုလုံခြုံတဲ့နေရာမှာထားခဲ့မှာဒီကိစ္စတွေကငါမသိနိုင်ဘူးမင်းတို့လှန်ကိုရှာကြည့်ရင်တော့ပကံမှာသွားရှာရမှာဒီမှာကသူရဲကောင်းပွဲတစ်စရာခဲ့တဲ့ရွှေလှံဘိုးရဲ့ကိုပဲဒီကူကိုမဖျက်ဆီးနိုင်အောင်စောင့်ရှောက်ဖို့အတွက်ငါနဲ့တကွာတင်းချိုင်အချုပ်တွေကိုအပ်ခဲ့တာနှစ်ပေါင်းများစွာစောင့်ရှောက်ခဲ့တယ်မင်းတို့ကငါမဆုံးမခင်ဒီနေရာကနေအမြတ်ထွက်သွားငါနာမည်လည်းမှတ်သွားတင်းချိုင်တွေရဲ့အရှင်သခင်မှတ်ဖဲသွားပဲအခုဒီနေရာကနေအမြတ်ထွက်သွားငါခွေးကြီးတွေကနင်တို့ကိုကြိုက်တတ်မလို့ပြင်နေတာတွေ့လားအခုသွားကြသူတို့တွေပစ္စည်းတွေကောက်တိမ်ပြီးတော့တင်းချိုင်တွေကနေထွက်လာကြတယ်။သူတို့နောက်ကနေကပ်ပြီးခိုးကြီးကပါလာတာကြောင့်ကိုစံမင်းကကော်ပြားနဲ့လှမ်းပစ်ပေါက်ပြီးအပြေးထွက်သွားတယ်။ကိုစံမင်းကော်ပြားနဲ့ပစ်ပေါက်တဲ့ကြောင်လားခွေးနဲ့ကြီးကကူပေါ်တွေကနေသူတို့ပြည်ရနောက်ကိုလှွာကနေလှွာကနေခုန်ကုပ်ပြီးတော့လိုက်လာတယ်။သူတို့တင်းချိုင်ဝင်းပြင်ကိုရောက်သွားတယ်။ကြောက်စရာခွေးဟောင်းတန်းကြီးကြောင့်ရက်မနေအားပဲနဲ့ခွေးရံကလွရန်အာကုန်ပြေးချလာတယ်။ခွေးတန်ကြီးကြပြီမဲ့သူတို့ကိုလိုက်ပြီးတော့ရံပြုတ်ခြင်းမရှိဘူး။ခြောက်လှန့်ုံပဲလိုက်လာခြင်းဖြစ်နိုင်တယ်။သူတို့တွေခြေကုံတုတ်ပြေးလာကြရနေ။အောင်ပင်လေကံမောင်လေးကိုအရောက်မှာတော့ရင်ကျက်ပန်းနာရှိတဲ့ဆံမင်းတယောက်နှလုံးအောက်အသက်ရှုံမှန်ဖြစ်ပြီးတော့အသက်ပြောက်သွားပါတယ်။ဒါကြောင့်ကံမောင်နဲ့မနေမွေးကျင်းညိုင်တစ်ခုရှာပြီးတော့စို့တွေတူတွေပေါ့ချွန်နေနဲ့နှစ်ပေတတာကန်တူကလူမသိသူမသိပဲမြုံနှံထားခဲ့တယ်။ဆံမင်းလောင်းကိုမြုံနှံပြီးတော့နိုင်ပြနှစ်ချက်တန်ချောင်းခောက်တန်ကြားလိုက်ရတယ်။ဒါပေမဲ့လည်းသူတို့မအိမ်နိုင်သေးဘူး။ဥပိန်တရာပေါ်ရှောက်လာခဲ့ပြီးတော့အလေကြကြစရဲထဲမှာရှိတဲ့တန်ရပေါ်မှာနှစ်ယောက်သာအိတ်လိုက်ကြတယ်။တရာပေါ်ဖြတ်သွားဖြတ်လာသူတွေတန်ချောင်းနိုးသွားတယ်။အချိန်က9နာရီခန့်ရှိပြီဖြစ်ပါတယ်။မနက်စာပိုက်ဖြစ်ပြီးတာနဲ့ပကံကိုဆက်သွားရန်ဆုံးဖြတ်လိုက်ကြတယ်။တကယ်တော့ရိန်းမလန်ကိုရှေးဟောင်းပစ္စည်းဝယ်တဲ့လူတယောက်ကသူတို့နဲ့လာဆက်သွဲပြီးတော့လှံကိုရအောင်ရှာဖွေပေးမယ်ဆိုပါကတိန်းတထောင်ပေးမယ်လို့ဆိုတယ်။မတ်လောက်တဲ့ငွေကြေးကြောင့်ဆံမင်းပါမန်ကျော်မင်းတို့၃ယောက်စီရင်ငွေလက်ခံပြီးတော့လှံအရှာထွက်ခဲ့ခြင်းဖြစ်ပါတယ်။သူတို့၃ယောက်လှုပ်ရှားသွားလာနိုင်ရန်တိန်း30ယံစီရင်ထုတ်ပေးခဲ့တယ်။မန္တလေးဘက်မှာရှာရန်တရင်အစာပယ်ပြီးတော့တပောင်ရေးထားတဲ့စာရွက်လေးတစ်ယောက်ကိုလည်းပြီးခဲ့တယ်။အဲ့ဒီထဲကတပောင်စာချုပ်တဲ့ကတေချင်းကင်းတဲ့တင်ញိုင်ကိုမန္တလေးမြို့နှက်ရှာမတွေ့တာကြောင့်လက်လျှော့တော့မဆက်ဆဲအသက်80ခန့်ရှိအဖိုးကြီးတစ်ယောက်ကိုချင်းကပ်ပြီးမေးမိလိုက်တယ်။တေချင်းကင်းကအမရပဲကွာ။အမရပူရာမြို့ကိုပြောတာမန္တလေးမှာအရှိပင်မြောက်ပြင်တောင်ပြင်အနောက်ပြင်ဆိုပြီးတော့ခေါ်ကြတယ်လို့တောင်ပြင်ကိုတောင်မြို့လို့လည်းခေါ်သေးတယ်။ဒါနဲ့ဘာကိစ္စနဲ့တင်းချိုင်းကိုမေးတာလဲ။ကျွန်တော်တို့ကအောက်ပြည်ကပါ။ကျွန်တော်ဖူကမန္တလေးသူနဲ့အိမ်အောင်ကြပြီးတော့အဖိုးဆုံးတော့တေချင်းကင်းတဲ့တင်ချိုင်းမှာမြုပ်ထားတယ်တဲ့။အောက်ပြည်မပြန်ခင်အဖိုးရဲ့ကူကိုတွားကြတော့ခြင်းလို့ပါ။အဖိုးနဲ့မသိလို့လား။ဟုတ်ကဲ့သိပါရယ်။ပေါ်စားကြည့်ဥပမေမှာအေးနာမည်သိတယ်ဆိုတော့လေရှာလို့လွယ်တယ်ဂူမာရေးထားတဲ့နာမည်တွေရှာပြီးတော့မင်းတို့အဖိုးရှိရဲ့တင်ញိုင်ကိုတန်းတွေးပါစီကွာကျေးဇူးတင်ပါတယ်ဖိုးအချင်းရှိတော့ကျွန်တော်တို့သွားရှာလိုက်အောင်မယ်အဖိုးနဲ့သာစကားမပြောမိခဲ့ရင်တော့
အဲ့ဒီမြို့ကိုရောက်တော့တင်းနှိုင်းကိုလွယ်တကူရှာရန်လွယ်မှာမဟုတ်ဘူးအခုတော့အဆင်ပြေသွားပြီတင်းနှိုင်းထဲဝင်လိုက်တာနဲ့လူတစ်ဖက်မှကရှိမဲ့မကြီးပင်ကြီးကိုတွေ့ရတယ်။တပောင်းထဲကတိုင်းမကြီးပင်ချက်ကိုလှမ်းရှောက်ဆိုတဲ့တိုင်းမြောင်ဘက်ကိုကိုလန်ရှောက်လိုက်ကြတယ်။မြို့ဝင်ဥရွှေဘိုးရဲ့ခုကိုတွေ့တယ်။ဥရွှေဘိုးကရဲ့ခေါင်းဘက်ဂူလေးလုံးအကွာရောက်တာနဲ့ကိုရွှေလန်ကိုတွေ့ဆိုတဲ့တိုင်းကိုကရိုးရိုးပုံမဟုတ်ဘဲနဲ့ဥပြတ်တက်ဖြင့်ပြုတ်လုထားတယ်။ရင်းကြီးတွေဖုံးပြီးစလုံးတချို့ကွာပြတ်နေတယ်။လှမ်းဆိုတဲ့စလုံးကတော့အထင်သာမြင်ရတယ်။အနိမ့်နာမှရှိတဲ့ဂူတွေနဲ့မတူထိုးချားတဲ့ဂူတစ်လုံးနဲ့ဖြစ်ပါတယ်။ဒီဂူပဲကွာမင်းညီမင်းသားတွေရဲ့ဂူဖြစ်နိုင်တယ်။တို့လိုအပ်မဲ့ပစ္စည်းတွေသွားဝယ်ကြမယ်။ညာ9နိုင်လောက်တင်ကြိုင်ထဲမှာဝင်နေကြမယ်။တကောင်လောက်ရောက်မှဂူကိုဖောက်မယ်။တို့တို့၃ယောက်အစီအစဉ်တိုင်းတကောင်ရောက်ချိန်ဂူဖောက်တာနဲ့တင်ကြိုင်ရှင်မှာမဖဲဝါနဲ့ခွေးနှစ်ကြီးတကောင်ရောက်လာပြီးတော့လာရောက်ကန့်ကွက်တယ်အတင်မောင်းထုတ်တယ်ခိုးကြည့်လိုက်ပြီးတော့ခြောက်ထန်တာကြောင့်ဆံမင်းတယောက်အမောဆော့ပြီးတော့ဒေဆုံးခဲ့ရတယ်မဖဲဝါပေးလိုက်တဲ့သဲလုံစာနဲ့ပကံကိုသူတို့နှစ်ယောက်ရောက်လာပြီးတော့အလောင်းစစ်သူမင်းကြီးရဲ့ဖျားတွေကိုဖျားချောင်းတွေလိုက်လံရှင်းပြတ်တဲ့သူတယောက်ထံကနေစုံစမ်းပြီးတော့အသက်အရွယ်လိုက်မင်းကြီးတီးခဲ့တဲ့ဖျားတွေကိုစုံစမ်းရတယ်အသက်60နောက်ပိုင်းမှာတည်ခဲ့တဲ့ဖျားတွေရှိမယ်လို့ဆုံးဖြတ်ပြီးအဲ့ဒီဖျားတွေကိုဌာပနာဖောက်ပြီးတော့လှံကိုရှာရန်အတွက်ဆုံးဖြတ်လိုက်ကြတယ်။လာမညာတညာအလောင်းစီသူမင်းကြီးရဲ့နောက်ဆုံးတည်ခဲ့တဲ့ကိုဖျားကြီးနှောင်းဖျားကဌာပနာတိုက်ကိုဖွင့်ပြီးလှံကိုရှာရန်အတွက်ဆုံးဖြတ်ကြပါတယ်။သူတို့ကိုမတင်ငါဖြစ်အောင်တင်ငါမကင်းမဖြစ်အောင်လို့အဲ့လန်းညွန်ကရွာကန်တချို့ကိုထာပနာတိုက်ရှိမနေရရအောင်အိတ်ခရရတယ်အမှန်ဟုတ်မဟုတ်သူတို့မသိဘူးသိကျင်သူစိတ်ကြည်နေစေရန်ညာဝါပြီးပြောခဲ့တာလားသူတို့မသိပေမဲ့မတွေ့တွေ့အောင်ရှာဖွေမယ်လို့ဆုံးဖြတ်ထားပါတယ်လူလေးပြတ်လာမညာလေးဖြစ်ဖျားတက်စုံနဲ့တစုံမနီးလာတာမို့လို့သူတို့လောက်ကင်နေရတာလွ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 ရဲတင်စွာလောက်ကင်နေတယ်၃လေးနေရာကန်ဖောက်ပြီးပြီထာပနာတိုက်ကိုမတွေ့ရသေးဘူးတူရညာရောက်ဖောက်လက်စာတလန်နဲ့ရွဲတွေဝိုင်းဖန်တဲ့အတွက်မိတော့ပါတယ်သူတို့နှစ်ယောက်ကိုတခြားဖရာတွေကဌာပနာဖောက်တဲ့အမှုတွေပါတပေါင်းတစီတည်းဆွတ်ဆွဲပြီးတော့ရုံတင်ခံရတယ်အဲ့ချိန်ကလောလောလလတ်ဌာပနာအဖောက်ခံရတဲ့ဖရာတွေ၅စုရှိတယ်အဲ့ဒီ၅စုလုံးကိုထိပင်မထိခဲ့ရဘူးဒါပေမဲ့လည်းဘလုံးမှညှဉ်းဆန်လို့မရဌာပနာပစ္စည်းတွေဘယ်မှာဖွက်တာလဲဘယ်မှာတွားရောက်လိုက်ပြီလဲရိုက်နဲ့ဆစ်ဆစ်ခံရတယ်ပြီးတော့ဆံမင်းလောင်းကိုမင်းမြုပ်ထားတဲ့နေရာမှာသူတို့ဆက်သွဲပြီးရေးထားတဲ့စားတစောင်းကြော်မြင့်အိတ်ထဲကကြားခဲ့တာမလို့ရဲတွေဖမ်းမိပြီးတော့သူတို့ကိုရိုက်နဲ့ဆစ်ဆစ်နဲ့ဆံမင်းလောင်းဖျောက်ဖျက်မင်းမြုပ်ခဲ့တာကိုပါရဲတွေသိရှိသွားတယ်ဒီလိုနဲ့ပဲနှစ်ယောက်စလုံး1035နှစ်စီကြာသွားပါတယ်ဌာပနာဖောက်တဲ့မှုပစ္စည်းတွေဖျောက်ပြတဲ့မှုအလောင်းဖျောက်ပြမှုတွေနဲ့ထောင်ထဲကိုရောက်ခဲ့ရတယ်။လူတယောက်ကန်ဆိုးပြီဆိုရင်ဆက်တိုက်ဖြစ်လာတာ။ဌာပနာဖောက်တဲ့ကိစ္စနဲ့အဖမ်းခံရတော့အမရဘူရာအောင်ပင်လေကံပေါင်းဆက်မှာဆံမင်းကိုမြေမြှုပ်ခဲ့တဲ့ကိစ္စအလိုလိုပေါ်ခဲ့ရတယ်။သူတို့ကြားကြံကြတဲ့စာထဲမှာသူတို့၃ယောက်နာမည်ပါခဲ့တယ်။ရဲတွေကလိုက်လံစုံစမ်းရင်းနဲ့သူတို့၂ယောက်ပကံမှာအဖမ်းခံရတဲ့တည်းရဲတွေရသွားတယ်သူတို့ပကံဖျားဌာပနာဖောက်တဲ့ဒုတိယညမှာရဲစခန်းကိုအသက်30ခန့်အမျိုးသမီးတစ်ယောက်ရောက်လာပြီးသူတို့နှစ်ယောက်နန်းဦးကိုဖျားကြီးမှာဌာပနာဖောက်နေတဲ့ကြောင်းလာပြီးတိုင်နေအချိန်ကည7နာရီကျော်ပြီမို့လို့အဲ့ဒီအမျိုးသမီးနာမည်ကိုရဲတွေကမေးကြည့်တယ်ဒီကအမနာမည်ကဘလို့ခေါ်လဲမတ်ဝါလို့ခေါ်ပါတယ်နာမည်ပြည့်စုံကမဖဲဝါပါ။ဟင်မဖဲဝါ။တင်းချိုင်းတွေကတရေမှမဖဲဝါလား။အိုးကြံ့ကြံ့ဖမန်ရှင်။ကျမလိုရုပ်ကတင်းချိုင်းတွေကမဖဲဝါဖြစ်ရမှာလား။မနှိုင်ကောင်းနှိုင်ကောင်းရှင်။စိတ်မရှိပါနဲ့ဗျာ။အမရ။ဒီနာမည်မျိုးကတော်ရုံလုံးမှဲ့မှာမဟုတ်လို့မင်းမိတာ။မှတ်ဝါ။န
နာမည်ကမတ်ဝါတမင်လူတွေကပြောင်းရင်းနဲ့မဖဲဝါလို့ခေါ်လို့မဖဲဝါလို့ပြောလိုက်တာဒါနဲ့အမတတိုင်းလာပေးတာမှန်ပါတယ်နော်မယုံလို့လားရုံထဲမှာထိုင်နေမဲ့စာသွားကြည့်လိုက်ပါလားဒါဆိုလဲလူစုပြီးတော့သွားလိုက်ပါမယ်အမကိုလိုက်ပို့ပေးရမလားမလိုဘူးလူစုဖမ်းဖို့သာသွားကြပါတတိုင်းလာပေးသူအမျိုးသမီးလေးစကန်းအပြင်ရောက်တာနဲ့မျက်စိအောက်မှာပြောက်သွားတာကိုရဲသားတယောက်ကမြင်သွားတယ်မင်းတို့ကိုတရဲမှလာပြီးတော့ညာသွားတာဘာတရဲမှလဲမတ်ဝါဆိုတဲ့မင်းကလေးပါခမားရဲ့မတ်ဝါကြီးကကျုပ်မျက်စိအောက်မှာတင်ပြောက်သွားတယ်တကယ်ပြောတာလူမဟုတ်ဘူးဗျတရဲမှပဲဒါဆိုမတ်ဖဲဝါလို့ပြောသွားတာဟုတ်များနေလားကဲကဲကဲတရဲမှအသာထားအောင်ချစ်ကားသွားထုတ်နန်းဦးဖះပဲသွားကြည့်ရအောင်ဆရာဦးကန်တင်တို့ကပါခေါ်ခဲ့ကွာဒီလိုနဲ့ပဲမတ်ဖဲဝါကြောင့်တင်ငန်းလေးကပြေးခဲ့ရတယ်လို့မတ်ဖဲဝါကြောင့်ပဲဖះထာပနာဖောက်နေတော့အပန်းခံရရတယ်သူတို့ကိုစမီတော့ဘာဖြစ်စီမှမလို့ဘူးရိန်းမလှန်ကိုလိုချင်လို့ဖះထာပနာတွေကထဲရောထည့်ထားတဲ့ထင်ပြီးတော့ဖောက်ရတဲ့အကြောင်းရှင်းပြရာရဲတွေကရီမောလှောင်ပြောင်းကြတယ်ရဲနာပစ္စည်းမလိုချင်မနဲ့လှန်ကိုရှာတဲ့စကားကိုဘယ်သူမှမယုံကြဘူးယုံကြည်နိုင်စရာမရှိဘူးလို့ဆိုကြတယ်ဘာပဲဖြစ်ဖြစ်လက်ဘူးလက်ကျက်မင်းနေပြီမို့လို့အမှုပေါင်းများစွာနဲ့သူတို့နှစ်ယောက်အပန်းခံရပြီတရားရုံရောက်တာနဲ့နှစ်ပေါင်းများစွာအပြစ်ပေးစီရင်ခံခဲ့ရတယ်။သူတို့နှစ်ယောက်ကိုမန္တလေးဥပိုလ်ထောင်မှာထားသေးတယ်။နောက်မှထောင်ပြောင်းဝေးမယ်လို့သိရတယ်။ဥပိုလ်ထောင်မှာနေရင်းနဲ့ထောင်မင်းသားဘိုးတော်ထိုးဆိုသူသူတို့နဲ့တွေ့ဆုံခဲ့တယ်။သူကလည်းနှစ်ကြီးသမားလို့ဆိုတယ်။ထောင်ထဲမှာ10နှစ်ကျော်ပြီလို့သိရတယ်။သူ့အသက်က50ကျော်ပြီ။ဒီတသက်ထောင်ကနေလွတ်လပ်မရှိဘူးလို့ပြောပြတယ်။ထောင်မင်းသားဘိုးတော်ကြီးကသူတို့နှစ်ယောက်ကြောင့်ကိုစုံစမ်းမင်းမြတ်နေမင်းတို့နှစ်ယောက်ကအခုမှအသက်30ကျော်ကံကောင်းရင်တော့50ဝန်းကျင်လောက်မှထောင်ကထွက်ရမှာပဲပတ်စံရမယ်ဆိုဘာမှမစင်သာလုပ်ခဲ့တာကိုကမင်းနာမည်ကဘာမှန်ဟုတ်လားဒီကောင်ကကြော်မြင့်ဟုတ်ပါတယ်ဘုရောဒါနဲ့မင်းတို့အရင်းနှမလှန်ကိုလိုက်ရှာတယ်ဆိုတော့ဘလောက်ရမှာမို့လို့လဲနဲမယ်တော့မထင်ဘူးနော်ကောင်းကောင်းမမောအနာစာမရှိဘူးဆိုရင်တော့တိန်းတထောင်ကနေတိန်း1500ပြေးမယ်လေဟာတကယ်အစ်စ်မဆိုလို့ကတော့နိုင်ငံသားမှလေလံတရင်ဒေါ်လာဘီလီယံချီပြီးရမှာကွာမင်းတို့ကိုပေးတာနေလိုက်တာဒီလောက်တမ်းမှမသိတာဘိုးတော်ဘိုးတော်ကလည်းကျွန်တော်တို့ကတိန်းထောင်ကြီးရမှာဆိုတော့ဝမ်းသာနေကြတာအဲ့ဒီလှန်အကြောင်းဘလောက်သိလဲအနော်ရထားမင်းကြီးကိုတရားမင်းဆက်ထားတာလို့သိတယ်။အနော်ထာမင်းကြီးကကျန်စစ်သားကိုလှန်နေပြလိုက်တာလူကိုမထိပဲနဲ့ကျိုးကိုတီးလို့ကျိုးပြပြီးကျန်စစ်သားကလှန်ကိုယူပြီးတော့ထွက်ပြေးသွားတာတဲ့။အနော်ထာမင်းကြီးကပြန်မတောင်းတော့ကျန်စစ်သားပိုင်သွားတယ်။ကျန်စစ်သားမင်းကြီးကမြေတော်ကိုထိနှက်အပ်ပြီးတော့လှန်ကိုပြေးရခဲ့တယ်။ဒါကိုထင်ရတာပဲ။အလောင်းစစ်သူမင်းကြီးမှာစိုးတဲ့သားတော့တုံးမလဲရှိတယ်။လှန်ကိုပြေးဖို့မရဘူး။ဒါကြောင့်မင်းကြီးကဖျားတို့တည်ရင်နဲ့အရင်းနမလှန်ကိုပါထာပနာနဲ့ထည့်ပြီးတော့ထည့်သွင်းခဲ့တယ်လို့စိတ်ထဲမှာထင်လို့နန်းဦးဖျားမှာသွားရှာကြတာအလောင်းစစ်တို့မင်းကြီးကြောင့်အချောင်းကိုရွာကဧည့်သည်လမ်းညွန်ကောင်းလေးတယောက်စီမှာဆုံသန်းကြည့်လို့တည်ခဲ့ရတာပေါ့တော့တားအကြီးဆုံးမင်းရှင်တော်ကအတော်ဆိုးတယ်တဲ့တနေ့ဖခင်ဘင်းကြီးကစိုးချထားလို့မင်းညင်မင်းသားတွေဝိတက်ဝိဆုံကိုမင်းလူလင်တရားဝိလာတာတွေ့လို့မတန်မရပြရမလားဆိုပြီးတော့ဖခင်ရှိမှာပဲအတင်းဆွဲချွတ်တယ်။ဖခင်ကြီးကစိတ်ဆိုးအမျက်တော်ရှာပြီးမန္တလေးအရှိအရက်ထုံထုံပူတက်ကိုပို့ခဲ့တယ်။ညီငယ်ဆုံးကတော့လိုက်သွားတယ်။ဘယင်ကြီးနားမှာညီလက်နရသူကျန်ခဲ့တယ်။ဘယင်ကြီးနာမကျန်ဖြစ်နေတော့နန်းဦးဖျားထဲမှာသွားလာခဲ့တယ်။ဘယင်ကြီးပြန်ကျန်းမာလာတာနဲ့နမ်းမရမှာဆိုလို့ခေါင်းအုံးနဲ့ဖိတက်ပစ်ခဲ့တယ်။ပြီးတော့နမ်းသိမ့်နေ။အဲ့ဒီချိန်ပန်းတက်ကူဆရာတော်ကအင်ရှိဆန်အကိုတရားတော်ရှိတဲ့တာနမ်းကိုလွှဲပြဖို့အတွက်တရားချတယ်။နရသူလည်းနောင်တော်တပားလေးလာမယ်ဆိုရင်နန်းဝါကမင်းမြောက်တစားနေတဲ့ကွာကြုံနေပါမယ်လို့ဆိုတယ်။အရှင်ဖေဟာ
ကြံဆောင်ပေးပါလို့နောင်တော်စီကိုစကားပါစေတယ်။ဆရာတော်ကသစ္စာဆိုခါမီယုံကြည်တဲ့အတွက်နောင်တော်မင်းရှင်စောကိုနန်းတော်ကိုပြန်လာစေတယ်။နရသူလည်းနန်းဦးမှကြိုပြီးတော့ဖြင်းနှံကိုလွှဲအပ်တယ်။ညရောက်တော့အစာထဲမှာအစိတ်ခပ်ပြီးတပစ်တယ်။နောင်တော်ထံကနေဖြင်းနှံကိုလွှဲယူတယ်။ပတ်တကူရှင်ကသစ္စာမရှိဂရီမတီတဲ့မင်းလို့ဆိုတယ်။တပိတော်ဂရီအတိုင်းနတ်အပ်ခဲ့ပါလေလို့ဆိုပေမဲ့ဆရာတော်ကတင်ကိုးကွယ်မှုကိုငါမခံတီဟိုကိုပြန်ချသွားတယ်။နောက်မှကြခင်ကလာမင်းသမီးတယောက်နဲ့အချင်းများပြီးတော့ကလာမင်းသမီးကိုတပစ်တယ်။ဒီအကြောင်းကိုကလာမင်းသမီးရဲ့ခမီးတော်ကြားသိသွားတယ်။ပြီးတော့ကလာအမတ်ရှိရောက်ကိုပုံနာဟန်ဆောင်ပြီးဆက်လုကနရသူကိုတတ်စီခဲ့ပါတယ်။ခိုင်းတဲ့တိုင်းကလာအမတ်တို့ကနရသူကိုတတ်ပြီးတော့သူတို့ကိုသူတို့အဆုံးစင်သွားခဲ့ကြတယ်။နရသူအသက်ဆုံးတာနဲ့အလောင်းစစ်သူရဲ့သွေးရင်းသားရင်းလိုအဆုံးသက်သွားပါတယ်။ဒါကြောင့်ရိန်းနမလန်ကအလောင်းစစ်သူမင်းလက်ထက်မှာအစာအနောက်ပျောက်ခဲ့တာမျိုးဖြစ်နိုင်ခြင်းအရှိဆုံးပဲ။အေးမင်းတို့စုံစမ်းသိရှိထားတာလည်းမဆိုဘူး။ဖြစ်နိုင်ပါတယ်။လှံပန်နေရာမှာရှိလဲဆိုတာကတော့ကာယကံရှင်ကလွယ်ပြီးဘယ်သူမှမသိနိုင်ဘူး။ဘရင်ကတော့တိမှာပါအကြမ်းမင်ရယုံနေတော့တိဖို့မလွယ်နိုင်ဘူးအခုမင်းတို့ထောင်ချခံပြီးတော့လိုက်ရှာနေတဲ့အရင်းနမလှန်အကြောင်းဈေးမြင့်မှန်ကမင်းတို့ပြောသလိုအနော်ထာမင်းကြီးအပိုင်မဟုတ်ဘူးသူ့လည်းအမူရထားတာမင်းတို့စိတ်ဝင်စားမယ်ဆိုရင်တော့အရင်းနမလှန်အကြောင်းကိုမင်းတို့ကငါပြောပြမယ်မင်းတို့နားထောင်နေလားစိတ်ဝင်စားကြလားစိတ်ဝင်စားပါတယ်ဘိုးတော်နားထောင်နေပါတယ်ဒါဆိုရိန်းနမလှန်ရဲ့စမြက်ကဒီလိုกว่าပကံမင်းဆက်တွေထဲမှာအနော်ထာမတိုင်ခင်တန်နတ်မင်းဆိုတာရှိတယ်တန်နတ်မင်းစိုးစံနေတော့ဆလင်ငခွေးကလှုပ်ကြနေတန်နတ်မင်းတည်တော့သူ့ရဲ့မိဖုရားကဝမ်းထဲမှာလွှဲထားတဲ့ပရိသေနဲ့ထွက်ပြေးနေကြောင်ဖြူရက်မှာပုံရှောင်နေရတယ်အဲ့ချိန်မှာမင်းသားလေးတစ်ပါးကိုဖွာမြင်ခဲ့တယ်နာမည်ကိုလွယ်လွယ်ပဲကြောင်ဖြူရက်မှာမွေးဖွားလို့ကြောင်ဖြူမင်းသားလို့ခေါ်ခဲ့တယ်။ဆလင်ငခွေးကိုတောင်သူကြီးမင်းလို့ခေါ်တဲ့ပုပ်ပွားဆွေရဟမင်းကလှုပ်ကြံပြီးနန်းတက်ခဲ့တယ်။မိဖုရားကတစ်ချိန်မှငါသားမင်းဖြစ်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဗကံထီးနှံဆိုးဆန်နေရတဲ့ပုပ်ပွားဆွေရဟမင်းထံဝင်ရောက်ပြီးကွန်းဆက်တရရတဲ့ကွန်းစော်ရတို့နဲ့အမှုထမ်းစေခဲ့တယ်။ဒီလိုနဲ့တနေ့မှဗကံမှမင်းလောင်းပေါ်မယ်ဆိုတဲ့တပောင်ပေါ်လာတယ်။အဲ့ဒီဘောင်ကိုပကံသားတွေကအချိန်တိုင်းနေနေတကွာတိလာတယ်။ဟေးဒီနေ့ဒုပကံကိုမင်းလောင်ရောက်လိမ့်မယ်။မင်းလောင်တွားကြုံကြမယ်ဆိုပြီးတော့ပကံတစ်မြို့လုံးအုပ်ဝတောင်နေဖြစ်တော့တူရင်တောင်ရေကိုရောက်လာတယ်။အဲ့ဒီခါကြောင်ဖြူမင်းသားလေးကလည်းမင်းလောင်ကိုကြည့်ချင်စောနဲ့တူရင်တောင်ချီဘက်ကိုထွက်ခဲ့တယ်။လန်ခုလက်မှာအဖိုးရောင်ဆောင်တဲ့တရားမင်းကမင်းကြီးကိုစီးရင်ကနေဟေးအမောင်လို့လင်တင်ပေရက်ကိုတောင်းမလို့လေမင်းလောင်းတွားကြည့်မလို့ပါဖို့အေးမင်းချစ်ချင်းရှောင်နေလို့ကတော့မိမမဟုတ်တော့ဘူးမင်းမိချင်နေဆိုရင်တော့အခုငါစီးလာတယ်မြင်ကိုဗရမ ्या ဥရှာဗရမ ्या လက်စွပ်ကိုဝစ်ဆင်ပြီးတော့ဟောဒီအရင်းမှလှန်ကိုကိုင်ဒါကိုလွယ်အမောင်တွားလို့တဲ့ခီကိုအမြန်စီးနေတော့ပါမင်းသားလေးလေအဖိုးပေးတဲ့ပစ္စည်းတွေကိုယူပြီးတော့မင်းကိုစီးကတူရင်တောင်ချီကိုရောက်လာတယ်ကွန်းစော့ကြောင့်ပြုမင်းသားလေးကတောင်ချီကိုရောက်သွားတယ်ဆိုရင်ပဲမင်းလောင်းမြောင်နေတဲ့ပရိသတ်ကြီးကမင်းလောင်းလာပြီဟေးလို့ပြောရင်းနဲ့မင်းသားလေးကိုဥက္ကတ်ကြတယ်ပြီးတော့မင်းဖြစ်ပေတင်ပြောက်ကြတယ်ဒီအကြောင်းကိုအထောက်တော်တွေကနေတဆင့်ပုပ်ပါဆိုရဟမင်းသိသွားတယ်မင်းလောင်းကိုနန်းတော်ကိုပိတ်လာတဲ့အကြောင်းကြားတာနဲ့ရာဇမန်တက်ပြီးတော့ငါလိုမင်းကြီးရှိပါရဲ့နဲ့ဘာကြောင့်ငါနန်းတော်လေးကိုမင်းလောင်းဝင်လာတာလဲလို့ပြောပြီးတော့နန်းတော်ဦးကရက်ပြီးမင်းလောင်းကိုရံပြူရံစောင့်နေတယ်။အချိန်မှာမင်းကြီးနားမှာရှိတဲ့ကြောက်ောက်ကြီးကလှုပ်ရှားလာပြီးတွန်းချလိုက်တာကြောင့်နန်းတော်ဘောကနေဂျုံးပြန်ကြပြီးတော့အနှိမ့်စာရောက်သွားခဲ့တယ်။ကွန်းစော်ကြောင့်မင်းတီနန်းဆန်တော့ပုပ်ပါဆော်ရဟန်မှာသားနှစ်ယောက်ကျန်ခဲ့တယ်။သားနှစ်ယောက်ကိုအပားတော်မှာခေါ်ထားပြီးတော့ခါစားစေပါတယ်။အရွယ်ရောက်လာတော့သားတော်နှစ်ပါးကကြောင်ကြီးစောက်လို့လှူဒါန်းတယ်။မ
မင်းကြီးကိုကြောင်းရီတက်ချရန်ပိန့်ဖက်ပြီးတော့မင်းကြီးရောက်တာနဲ့ဖမ်းပြီးတော့ရဟန်းပြုတ်စေတယ်။နောင်တော်မင်းသားကခီးနန်းတိတ်မိုက်ခဲ့တယ်။မကြခင်မှာနောင်တော်မင်းနဲ့ရဆန်တော့ညီတော်စုပ်ကလေးမင်းနှံတက်ခဲ့ပါတယ်။အချိန်မှာကြောင်းပြူမင်းကြီးရဲ့သားတော်အနော်ထာမင်းသားအရွယ်ရောက်နေပြီမလို့စုပ်ကလေးမင်းကိုစိန်ခေါ်ပြီးမင်းကဘာရက်မှာစီကျင်ထိုးလို့အနော်ထာရဲ့အရင်မှာလှမ်းချက်မိပြီးစုပ်ကလေးအနှိမ့်ဆာရောက်သွားခဲ့တယ်။စုပ်ကလေးကိုနိုင်ပြီးတော့အနော်ထာကပကံထိနှံကိုစိုးဆန်ခဲ့တယ်။အရင်မှာလှမ်းကိုဖခင်ထံကနေအမွေရခဲ့တယ်။တရက်အုတ်တာပကိုးမင်းကိုကျက်စစ်သားတို့သူရဲကောင်လေးရောက်အဖွဲဥဆောင်ပြီးတော့စစ်ကိုတော်ပေးခဲ့တာ။စစ်အောင်နိုင်သွားတာနဲ့ပကံမင်းထံကိုသမီးတော်ခင်ဦးနဲ့အတူတူပဲလက်ဆောင်ဘန္နာတွေအနော်ထာဘရင်ထံဆက်သလိုက်တယ်။လန်ခီမှာကျက်စစ်သားနဲ့ခင်ဦးတို့ရင်ခံသွားကြတယ်။ဒီအကြောင်းကိုမင်းကြီးသိလို့စိတ်ဆိုးပြီးတော့ကျက်စစ်သားကိုဖမ်းစေတယ်။ကျုံနဲ့ချီနှောင်ပြီးတော့နန်းတော်ရဲခေါ်လာတဲ့ကျက်စစ်သားကိုစိတ်ဆိုးပြီးအရင်းနမလှန်နဲ့ပြေးထွက်လိုက်တယ်။လူကိုမထိပဲကျိုးကိုထိသွားလို့ကျိုးပြတ်သွားတာနဲ့ကျက်စစ်သားကလှန်ကိုကောက်ပြီးနန်းနှင်းကနေပြေးထွက်ခဲ့တယ်။လှမ်းကရိုးရိုးလှမ်းမဟုတ်ပဲနဲ့တရားမင်းပြတဲ့လှမ်းမဟုတ်လားဖုန်ကြီးကျောင်းထဲဝင်ပြီးတမ်းမြသေးတွေကိုလှမ်းနဲ့ထိုးထိုးပြီးတော့စားတာမချင်မဲနဲ့ခြုံနေတယ်ဒီလိုနဲ့အန်ဒီရန်ဆွဲမှန်သမျှအောင်နိုင်ခဲ့တဲ့အရင်းမှာလှမ်းကကျန်စစ်သားမင်းကြီးနောက်ထိနှံဆက်ခံခဲ့တဲ့မြေတော်အလောင်းစစ်သူဆက်ပြီးတော့အမွေခံရရှိသွားတယ်ဘိုးတော်ကလည်းအလောင်းစစ်သူမင်းကြီးလက်ထဲကိုလှမ်းရောက်သွားတယ်ဆိုတာသိထားလို့လားအသေးချာသိလေဖုံကြီးတဲ့မင်းပဲကွာတရားမင်းကတော့ဖောင်းစကြတွေဆက်ဖျားထုပူဇော်ဖို့တရက်ခတ်တဲ့တာတွေဆက်မဟုတ်လားစပူထိတ်ထိသွားတာတရားမင်းပြန်လှည့်ခိုင်းလို့ပြန်လာတာပဲကြည့်လေကွာရိန်းနမလှန်ဆက်ပြီးအမွေရတယ်ဆိုတော့ဥပေါင်းကြနဲ့မင်းညုံရှင်မလည်းလှန်အစွမ်းပြခဲ့သေးတယ်အဲ့ဒီအကြောင်းလည်းပြောပြပါအောင်ဘိုးတော်မင်းကြီးအသက်80နှစ်ရောက်တော့လက်ပြင်တွေတွဲချနေတာကိုအမတ်ကြီးတွေကကြည့်ပြီးပြုံးကြတယ်။အရှင်မြတ်အသက်ကြီးပါပြီ။အသွားလာသတိထားတော်မူပါလို့မကြာခဏဆိုတဲ့အတွက်စိတ်ထဲမှာတိတ်မှတ်ထားတယ်။တနေ့မင်းကြီးကအမတ်တွေကိုတွေ့ရင်တောင်းချင်မှဦးပေါင်းကြနဲ့မင်းညိုရှင်ပေါ်နေတဲ့ကြားတယ်။တောရှာပြီးတော့တိုက်ခိုက်ဖမ်းခေါ်ခဲ့တဲ့ငါရှိရောက်ဖမ်းခေါ်နိုင်တဲ့လူကိုစုတော်ငွေချမယ်လို့အမိန်တော်မှတ်လိုက်တယ်စစ်တေရဲမတ်တွေနဲ့တပ်မှုအမတ်တွေကလည်းမင်းကြီးရဲ့မိန်နဲ့ဥပောင်းကြားနဲ့မင်းညိုရှင်ကိုဖမ်းရန်အတွက်တုတ်ရင်တောင်ချီကိုညနေပိုင်းသွားကြည့်တယ်မကြခင်မှာပဲဥပောင်းကြားနဲ့မင်းညိုရှင်တို့ရဲမတ်တွေဝိုင်းအောင်တိုက်ခိုက်ဖမ်းဆီးကြတယ်ဒါပေမဲ့ဘလို့မှဖမ်းလို့မရဘူးသူကလှန်တစ်ချောင်းနဲ့လာသမျှကိုတိုက်ထုတ်ပြီးတော့ရှောင်ထွက်သွားခဲ့တယ်ဖမ်းလို့မရတော့လက်လျှော့ပြီးတော့နန်းတော်ကိုပြန်ခဲ့တယ်ဒီလကမှာမင်းကြီးကအမတ်ကြီးတွေကိုမေးတယ်။ညကဥပောင်းကြားနဲ့မင်းညိုရှင်ကိုတော့ဖမ်းတာရခဲ့လာလို့မေးတယ်။တပ်မှုတွေကလည်းဘလို့မှတိုက်ခိုက်လို့မရပါ။သူ့လန့်ချက်မထိအောင်သာရှောင်နေရပါတယ်လို့ပြောတယ်။အေးငါမအိုသေးဘူး။မောင်မင်းတို့လိုမင်းကြီးကသူ့တပ်မှုတွေနဲ့ပြုံးရကြတဲ့အမတ်ကြီးတွေကိုပြောလိုက်တယ်။မင်းကြီးကင်သွားတဲ့လှန်ကအရင်းနမလှန်ကလွဲပြီးတခြားဖြစ်နိုင်စရာမရှိတာကတော့အသေးချာပဲ။ဒါကြောင့်မင်းကြီးရဲ့တောက်တော့ရောက်လို့လှန်နဲ့ပတ်သက်တဲ့ထောက်ထားဘယ်ပိစာပရာဘိုက်ပါမှမတွေ့ရဘူးလေ။လှန်ကမင်းကြီးလက်ထက်မှာပဲအစာအနာပျောက်သွားခဲ့တာ။မင်းတို့ကမဖေးဝါပြောလိုက်တဲ့အတိုင်းဆိုရင်တော့လှန်ကဘယ်မှာရှိမှန်းတာမသိတာ။ပကံကဖျားတက်စုံမှာရှိတာတော့သေချာတယ်လို့ပဲ။အလောင်းစစ်သူမင်းကြီးနဲ့ပတ်သက်တဲ့ဖျားတွေမှာရှိပုံများတယ်မဖဲဝါပြောလိုက်လို့ပကံမလာရှာတာမဖဲဝါကရဲကိုအကြောင်းတော့ကြလို့ရဲတွေမယုံတဝက်ယုံတဝက်နဲ့လာရှာတာတန်ငနဲ့မိသွားတာပို့တော့မဖဲဝါရဲကိုတိုင်တာလို့ဘသူပြောလဲအချုပ်တဲရောက်တဲ့ညမှာရဲတက်ချက်ကြီးတယောက်ကပြောလို့တည်တယ်ည7နာရီလောက်မှာအသက်30ကျော်အမျိုးသမီးတယောက်ရောက်လာတယ်သူ့နာမည်မက်ဝါလို့ပြောပြီးတော့ပကံနန်းဦးဖျားမှာလူနှစ်ယောက်ဌာပနာဖောက်နေတယ်လို့သွားတိုင်နေတဲ့အချိန်မတော်ကြီးအမျိုးသမီးတယောက်လည်းလာတိုင်းတာရဲကမယုံကြည်ဘူးလေသူ့နာမည်ကိုမဖဲပါလို့ပြောပြီးယုံမယုံသွားကြည့်လို့ဆိုပြီးတော့ထွက်သွားတာရဲစခန်းကထွက်သွားနေပျောက်သွားတာတဲ့
အဲ့ဒါနဲ့ပဲမဖဲဝါတေးရဲမဆိုတာယုံသွားပြီးနန်းဦးဖះမှာလာချတာကျွန်တော်တို့ကိုတွေ့တယ်။ဒါဆိုမင်းတို့ရဲ့အရင်မှာလှန်ရှားတဲ့ကိစ္စလဲမဖဲဝါကြောင့်တက်ရောဆိုပါတော့ဟုတ်လား။အေးဗျာ။တင်းချိုင်းနဲ့ကိုမသွားဖြစ်ရင်မဖဲဝါနဲ့တွေ့မှာမဟုတ်တလို့ဘကံဖះမှာထပနာဖောက်တဲ့ချိန်မဖဲဝါသွားပြီးတိုင်ဖြစ်မယ်မထင်ဘူးဗျာ။ဟာကောင်းလေတွေဒီလိုဖြစ်ကိုဖြစ်ရမယ်လို့မင်းတို့ဘဝလမ်းကြောင်းကစီရင်ချက်ချပြီးသားမင်းတို့ဒူးစရိုက်လုံးမလုပ်ဖြစ်အောင်မဖဲဝါနဲ့တွေ့ကိုတွေ့ရမယ်လို့မင်းတို့ကံကြမ္မာကပါလာပြီးသားလေရှောင်ထွေးလို့ကိုမရဘူးတော့ပါပြီလွယ်လည်ရမယ်ထင်လို့အလွယ်လိုက်မိတာနောင်တလည်းရောက်ကြခဲ့ပြီဘိုးတော်ကြီးကြော်မင်းနဲ့ဗမန်တို့လည်းဘိုးတော်ထုံးထံကနေထပြီးတော့ထွက်သွားကြပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့မဖဲဝါနဲ့အရင်းမလှန်ရှာပုံတော်ဆွဆန္ဒလေးပြီးဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှဖျားကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ။